ကျွန်တော်တို့ဒါသားတွေမှာအလူမြန်ဆင်နေပါကျွန်တော်အကိုကျော်ကျော်ကိုကျွန်တော်ဒီမောင်ဆန်းမင်းဝင်ကျွန်တော်ယင်းထုံထုံအိစပ်ပေါ်ပြီးတော့ဂျင်းဒီအမှန်တကယ်တော့ကျွန်တော်၅ရောက်တာပါ
ှိပါတယ်။ဒါပေမဲ့ဗီဇာရပြီးမှအခက်အခဲကြောင့်ကျွန်တော်တို့မြန်မာပြည်မှာရုပ်ရှင်ရိုက်ခွင့်အခွင့်အရေးရှိတဲ့အတွက်ကျွန်တော်တို့အခုကိုနေတူအောင်လိုက်နေတာဖြစ်ပါတယ်။အရင်ကဒီကြိုးစားပါတယ်လိုက်ဆောင်ပါကြည့်လို့။အဲ့ကျွန်တော်တို့ရောက်ရှိတာဒါပေမဲ့အခုကျွန်တော်ရောက်တာအလေးမဆွေမင်းက၃ရက်ဒီမဆွေအလေးရတော့တော့ရောင်းဝါကြာခဲ့ဘောကပြောပြရအောင်နော်ဟမ်ပြောမယ်ဒါပေမဲ့ကြာခဲ့တော့ညာလေဒီကဒီကတွေ့လိုက်တော့အဲ့ဒါပြေးတော့အဲ့တော့ကျွန်တော်တစ်ချင်းတော့ဝင်ဆိုပြတယ်နောက်ဆက်ပြီးတော့နော်အဲ့ဒါကျွန်တော်တစ်ချင်းကစာသားလေးကိုပြေးတယ်